မင်းမွေးကြတော့လေကိုယ့်ရဲ့ဆရာသမားတယောက်ဖြစ်တဲ့အတွက်ဟိုကျွန်တော်လည်းအမြဲတမ်းဟိုโอเคကိုယ့်စတင်နေဆရာတော်ပဲလို့ပြောရမှာပေါ့နော်အမြဲတမ်းပြောပြတယ်ဆိုတော့ကျွန်တော် surprise ကျွန်တော်လူချင်းတဲ့ပညာရှိရင်တော့အမြဲတမ်းတောင်းတာပဲဟိုကြောက်ချင်းပြူချင်းတော့မရှိဘူးပေါ့နော်ဆရာမင်းမွေးကလည်းသူပညာလေသူအမြဲတမ်းပေးမယ်လို့ပြောတာပြီးတာပါကျွန်တော်လည်းမပေးလည်းရအောင်ရတဲ့အချိန်တိုင်းနှိုက်ထုတ်ပြီးယူတာပေါ့နော်တကယ်တောင်းဝင်ပူတော့ပေါ့ဟိုကိုယ့်ရဲ့ဆရာသမားတယောက်ရှိရလေပညာရဲ့အတိုင်းကတော့လိုချင်နေရကြီးပဲကျွန်တော်ခုနပြောသလိုပေါ့ဘယ်ပညာရဲ့မဆိုကျွန်တော်တို့ကတင်ယူလို့မဆုံးဘူးပေါ့နော်ဆိုတော့တရုတ်ဆောင်ပညာရဲ့ပူတော်ဆိုသေးရပို့ပြီးတင်ယူလို့မဆုံးကျွန်တော်အမြဲတမ်းလေးလာနေအောင်ပေါ့အမြဲတမ်းဖြည့်နေအောင်ပေါ့ပေါ့နော်ဆိုတော့အာမင်းမွေးကြတော့လေကိုယ့်ရဲ့ဆရာသမားတယောက်ဖြစ်တဲ့အတွက်ဟိုကျွန်တော်လည်းအမြဲတမ်းโอเคโคสเตียเสียแล้วเว้ยหลุပြောออกมาบ่เนาะอเมเนี่ยပြောผิดเลยสรุปจรสเปรย์จรหลูหลูจีนเนี่ยปัญญาရှိเนาะอเมเนี่ยต๊องน่ะเว้ยโหจောက်ชิ้นปิゅจีนเราไม่ရှိบ่เนาะสรุปเมงมุ้ยก็เลยอ่ะอเมเนี่ยจรตัดสออสินนี้ရှိเนี่ยเว้ยแยกจีเลยเนี่ยเฟรมเวิร์คดิเอาไปมั้ยหลุပြောได้มั้ยล่ะไอ้อินเทอร์วิวมาแล้วเฉยๆเนาะไปมาบ่หลุပြောได้แต่ว่าจรสร้างจีเนี่ยแล้วป่ะมาป่ะแล้วสรุปจรเนี่ยปัดตะเดจรเนี่ยปัดตะเดတဲ့ရင်းနေကျွန်တော်နဲ့ပတ်သက်တဲ့ဟိုတခြားသူတပါးတခြားသူတယောက်ပြောတဲ့ကျွန်တော်အကြောင်းမျိုးသူအမြဲတမ်းနားစွင့်နေတယ်နော်ဟာသူ့ရဲ့တပည့်တွေကတော့ကိုယ်ယူတဲ့တပည့်တယောက်ဖြစ်စေခြင်းနဲ့ပေါ့နော်ကျွန်တော်ဒါသူ့ရဲ့ဆရာတယောက်ရဲ့အမြတ်တာစေတနာပေါ့နော်ဆိုတဲ့အတွက်သူဒီအကြောင်းလေးထုတ်ပြောတယ်ဆိုတာအချိန်တိုင်းတော့သူကျွန်တော်ကိုပေးမှာပါဆို message တွေပေါ့နော်ဆိုတော့သူပညာတွေသူအမြဲတမ်းပေးမယ်လို့ပြောတာပြီးတာပါကျွန်တော်လည်းမပေးလည်းရအောင်ရတဲ့အချိန်တိုင်းနှိုက်ထုတ်ပြီးယူတာပေါ့နော်ဆိုတော့အမတ်တရားရဲ့အများကြီးပေါ့ချစ်မွေလေးရင်းစတော့မိမွေးနဲ့စပြီးတော့အမအမတီ4ကျေးဇူးနဲ့ပေါ့နော်မိမွေးနဲ့စပြီးစုံပြီးတော့အာတင်ခဲ့ရတာဆိုတော့လေကျွန်တော်တို့အဲ့တော့ဆိုလို့ရှိရင်လည်းကျွန်တော်ရဲ့အားဆိုင်မှုနဲ့မိမွေးရဲ့တကယ်အားသူစစပေးမှုပေါ့နော်နှစ်ခုပေါင်းဆက်ပြီးကျွန်တော်တို့တစ်ခါကြောင်းလို့ရှိရင်အာနေ့လေတနားကြီးလောက်ကစာရင်ညနေ6နာရီထိထိုင်ရမှထားပဲတင်ရတာပေါ့နော်ဘုနာသူလည်းတကယ်ဟိုညီမလေးသူရဲ့တပည့်ကောင်းတယောက်ဖြစ်စေခြင်းနဲ့တော့ပေါ့ကျွန်တော်လည်းပြောင်းကြိုးစားမယ်လို့အမြဲတမ်းကြိပေးတာပေါ့နော်ဟုတ်မြေမွေးဆရာကိုရခဲ့တဲ့ခါကျလက်ရှိထူပိုင်ဆိုင်တာတွေဒါလေးဆိုင်ပြောဆောင်ပေးတာလေးဟုတ်ဟုတ်အဓိကတော့ကိုယ်ခွဲမှာမြေကြီးအစ်စ်ပေါ့နော်အရင်တော့ဆိုလို့ရှိရင်ဟိုနေလို့နေပါโอเคမြေကြီးကိုရင်းနေကနေအရင်မကျွမ်းကျင်ထုတ်တာပေါ့နော်ကိုပေါ့ကိုတော့မျိုးစုံတော့ကိုလောက်တယ်ကျွန်တော်ဘယ်တော့မှကျွန်တော်ဇလန်တွဲဒီတိုင်းမှာဘယ်တော့မှမြေကြီးအတုမတုံးခဲ့ဘူးပေါ့နော်အာကျွန်တော်မရရင်လုံးဝမရဘူးဒရိုက်တာနေလဲလုံးဝမလှုပ်ပေးဘူးပေါ့နော်မြေကြီးအစ်စ်တွေပဲတော့အခုနောက်ပိုင်းမှာကျတော့ပို့ပြီးတော့အာရှင်ပတ်နဲ့ခန်းစားပြီးကြာလာတဲ့မြေကြီးလို့ပြောရမှာပေါ့နော်အဲခုဒီကောင်မှာပို့ပြီးရန်တည်တာလာတယ်ချစ်ပွဲလေးညံစားခဲ့တာပေါ့နော်ဆိုတော့ရှင်ပတ်ကြီးတစ်ခုလုံးနဲ့ကြာခဲ့တဲ့မြေကြီးတွေပါပဲမြေမွေးနဲ့ပတ်သက်ပြီးမမရဖြစ်နေတဲ့ကောင်ဟုတ်မမရရဲ့ကတော့အဲ့ချစ်ပွဲလေးညံစားတော့အဲတင်နန်းပေးတာပေါ့နော်ကျွန်တော်ကိုအဲ့လိုကာရက်တာသူ change စီခြင်းတဲ့ဟာမျိုးတွေကျွန်တော်စုံခင်းရတာရက်အားဖြင့်ကတော့အာ၄၅ရက်ပဲဒါမဲ့나이ပေါင်းများစွာကျွန်တော်တီတွေ့ခွင့်ရခဲ့ရပါတော့အာဒီလိုမျိုးအကယ်ဒမီများရှင်ကိုလေးစားရတဲ့လူတယောက်နဲ့တွေ့ဆုံမှုဆိုတာလည်းတကယ်ကိုမဟာခွင့်ရပဲလေအဲ့အတွက်လည်းကျွန်တော်ရဲ့အာမိခင်ရင်းမြေ MRT4 လည်းကျေးဇူးအများကြီးတင်တယ်သူတို့ကြောင့်ဆုံခဲ့ရပါတော့เนาะဆိုတော့တကယ်ပညာရေးတွေကိုပေးတဲ့မင်းမိုးကိုလည်းကျေးဇူးအများကြီးတင်တယ်အဲ့တော့ကျွန်တော်အခုချိန်မှာတော့အများကြီးလိုအပ်ပါသေးတယ်ဖြစ်ရမယ့်အရာတွေအများကြီးကြံနေသေးတယ်ဆိုတော့လေကိုကိုကိုတော့အမြဲတမ်းအာတင်ယူလို့မဆုံလေးလာလို့မဆုံပါတော့ဟုတ်ဒါတက်တည်ရရတဲ့ခါမှာမြေမွေးစီဆက်သွယ်ပြီးတော့ဒါမြေရမျက်နှာပြောရှိတာရှိရရှိရကျွန်တော်မဲကားရိုက်ကျွန်တော်အရင်ဆုံးဖုံးဆက်ပြီးတော့ဒီစီးရီးလေးမှာပြောပြရတယ်ပေါ့နော်ဒါတို့လိုရိုက်ရတော့မဲဒီလိုမျိုးလေးရှိရဲဆိုတော့မြေမွေးရဒီလိုမျိုးချိန်းစီခြင်းနဲ့ तू ကအရင်ဒါကြောင့်မို့လဲအကယ်ဒမီညာရှင်ဖြစ်ခဲ့တာပေါ့နော်ဆိုတော့ခရစ်စမတ်ကျွန်တော်တို့ဒီခါကြီးကြရင်တတိမထားမိတာချက်တွေ तू အများကြီးပြောပြရတော့ပေါ့နော်သူဇက်ကိုပတ်ဖတ်တယ် main point ကိုရှာခိုင်းတယ်အဲ့ထိုင်ရမှာဘယ်လိုမျိုးတော့လုံးဝမဲဆိုကျွန်တော်တော့မစဉ်းစားမိဘူးကျွန်တော်ကလည်းမစဉ်းစားမိဘူးဆိုတော့ကျွန်တော်လည်းခုမှအများကြီးစူးစမ်းနေရဆိုတော့ step by step သွားနေရဆိုတော့လေတကယ်မင်းမွေးရှိရစတွေ့ပြီးရနောက်ပိုင်းမှာဆိုလို့ရှိရင်သူအများကြီးဟိုပြောပြပေးရဘယ်ဟာမျိုးဆိုဘလိုလေးလှုပ်လိုက်ရမှာဆိုတဲ့ဟာမျိုးလေးကကျွန်တော်တော့ပို့ပြီးတော့တဆင့်ဟိုကောင်းသွားဖို့အတွက်ဖြစ်လာတာကြီးပေါ့နော်အဲ့အဲ့အတွက်လည်းဟိုဆက်ပြီးတော့တင်ယူနေဦးမှာပါမင်းမွေးရှိရဟုတ်မင်းမွေးစကားမှာအမှတ်ရဖြစ်စေစကားလေးပြောလို့ရှိရင်ဒီလိုရှိတယ်အများကြီးပဲကျွန်တော်ကအကားတိုင်းတော်များများကြိုက်တယ်အော်မငိမ့်တော့မိမိလို့ပါလို့ဆိုလည်းရမ်းကြိုက်တယ်အဲမက်တူဒမစာကြီးဆိုလည်းသူကာရက်တာချိန်းသွားတာလေအာဘယ်နှခုံးမှမသိကြည့်ခဲ့ရတာပေါ့နော်ဆိုတော့ကားတိုင်းကတော့ဟိုကိုကြိုက်တဲ့ကားကြိုက်တယ်ဆိုတာကိုအားကြတဲ့ကားလေးကြီးပဲပေါ့နော်ဟုတ်